저는 짐 소라가 짜바비 짜바비 다음에 투루 제자 트랜스폼 피 도와라 묘 저는 미시 개우 얘는 와로 뽕만 매버 짐 도와래 짐 도와래 소라 바빌로 도와 피네 소 어디서 어디 옆 피대 뽕만 루리 로마 짐 가자니 자라 왜 자마이 루래 루 아데 고아 어디서 피래 루 볼루 아데 소 로마 저는 도와 바래 도와 비 매래 저는 디로 왜짐 도와 라이 사라이 떠올라이 비안 라이 가자라이 다네 왜 롱네 차라이 라이네 가죠 저놈 막 투투차차 병렬 라라 묘 미시우 알로 묘 미시라 하래 저놈의 니타이 사다무 봉사 저놈의 가자라이 봉사 니네 사이 마래 에라가 저놈 니네 저 라우시 바비 니네 저 동네 테마 시 바비 그래서 아쿠 저러 바필로 transform တိကျပြန်ဖြစ်သွားလဲဆိုတော့ဒီတိုင်းတော့မဖြစ်တော့ဘူး။ငါနနစ်သုံးနစ်ရှိနေပြီကစားတာ။ဘာကြောင့်မဖြစ်ရလဲ?ဖြစ်ရမယ်ဆိုတော့ကျွန်တော်တိကျလေး program နဲ့ဆွဲပြီးတော့မှကျွန်တော်ဆရာတွေနဲ့တိုင်ပင်ပြီးတော့ကျွန်တော်အဲ့လိုပေါ့ challenge လေးတစ်ခုလုပ်လိုက်ပြီးတော့မှအဲ့လိုနေတိုင်းစားသတ်မှုပုံစံတွေအားလုံးပြောင်းကစားတဲ့နေစနစ်တွေအကုန်လုံးပြောင်းပြီးတော့စနစ်တကျကစားလိုက်တယ်။ကစားခု transform ဖြစ်သွားတယ်။ transform ဖြစ်သွားတဲ့အခါကျတော့ကျွန်တော်ဒီဟာရဲ့ကောင်းကျိုးတွေကျွန်တော်သိလာတဲ့အတွက်ကျွန်တော်ဝါသနာလဲပိုပါလာတာဖြစ်တဲ့အတွက်ဒါကျွန်တော်ရဲ့နေ့စဉ် daily schedule ထဲမှာဒါဒီ gym ကစားတဲ့အလုပ်ကပါလာတာပေါ့နော်ဆိုတော့တခြားရည်ရွယ်ချက်ကတော့ကျွန်တော်တို့နောက်ထပ်ကျွန်တော်တခြားဒါနဲ့ပတ်သက်တဲ့ဟိုမှာဟိုကျွန်တော်ကာရုပ်ဖို့လဲ plan လေးတွေရှိပါတယ်အဲ့အတွက်လဲကျွန်တော်အခုရနေစာပြီးပြင်ဆင်နေတဲ့သဘောပါဟုတ်အာကျွန်တော်အခုဆိုရင်ကျွန်တော်ဒါပထမတော့ကတော့ကျွန်တော်ပထမအရှိ2လမှာဆိုကျွန်တော်ပထမကျွန်တော်ရဲ့ body ပထမ transform တစ်ခုအတွက်ကျွန်တော် plan နဲ့သွားထားတယ်အခုဆိုလို့ရှိရင်ကျွန်တော်နောက်ထပ်တစ်ခုကျွန်တော်ထပ်ပြီးတော့နောက်ထပ် program တစ်ခုနဲ့ကျွန်တော်ထပ်သွားနေပါဘောနော်ဆိုတော့အဲ့လိုဘယ်လောက်ထိတော့ဖြစ်သွားမှာဆိုရင်မတော့စတိုက်တော့အဲ့လိုတော့မရှိပါဘူးပုံမှန်လေးနဲ့ပဲကျွန်တော်သွားမှာပါအခုဒီတစ်ခါအခုလည်းကျွန်တော်ဒါရိုက်လုပ်ပြီးတော့ကစားနေဆိုတော့နောက်ထပ်တစ်ဆင့်ထပ်ပြောင်းလဲဖို့ပေါ့အဲ့ဒါပြီးရင်တော့ပုံမှန်လေးပဲကစားသွားတော့မှာပါဒါပဲမှန်းနေပုံမှန်လေးဆိုအစားတောက်ကောကစားရတာရောအစားတောက်ဆင်ခြင်ရတာရောကစားရတာရောတော်တော်လေးပြင်ပန်းတာဖြစ်တဲ့အတွက်ခဏလေးနားလဲအောင်မယ်ပြောင်းလာတော့မဟုတ်အခုကတော့နည်းနည်းလေးညာလူတွေလည်းပြောင်းပြောင်းရမ်းနေကြပြီဆိုတော့လေအပြင်နေပါတယ်ရောထွက်ပြေးလာအခုကတော့ကျွန်တော်အရင်ကတော့ကိုဗစ်ကာလမှာတော့အိမ်ထဲမှာပဲပေါ့အခုတော့ကျွန်တော်တို့ရက်ကူးရေးတွေလည်းပြန်ဆလို့မရသေးဘူးဆိုတဲ့အခါကျတော့ဟိုကိုသွားရရှိရလှုပ်ရှားတခြားလှုပ်ရှားရှိရတွေတော့လှုပ်တယ်နောက်တစ်ခါကျွန်တော်ဂျင်သွားတယ်တလောက်ပါပဲ